မင်္ဂလာပါရှင်ဇွန်လ5ရက်နေ့အတွက်မူလဝတ္တခမန်းချက်တွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီကနေ့မနက်ပိုင်းဖန်ရရှိထားတဲ့ဂျေရုတိမ်ပုံကြည့်မယ်ဆိုရင်တော့ကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်ရောတောင်ပိုင်းတို့မှာမုတ်တုံလေအကောင်းရာနေအားလုံးကောင်းနေပါတယ်ကြံမင်္ဂလာပင်လယ်အော်မှာတော့တိမ်တန်းတန်းရနေတိမ်ထူရနေအောင်တွေ့ရပါတယ်မြမပင်လယ်ပြင်ခမန်းချက်တွေနေနေရတော့မြဝကြုံပေါ်မုတ်တမကွေမုံနဲ့တနင်းသာရီကဲရန်ရှောင်းနဲ့ကလွန်ပင်လေပြင်းတို့မှာတခါတည်းရန်မူတက်လေပြင်းတွေကြာရောက်ပြီးတော့လှိုင်းကြီးနေပါတယ်။မူတက်လေပြင်းကြာနေတဲ့အချိန်မှာရေပြင်းမြေပြင်းလေးကတနာယော35မိုင်ရနေမိုင်40အထိတက်ခတ်နေပါတယ်။လှိုင်းမြင့်နေရတော့မြဝကြုံပေါ်မုတ်တမကွေမုံနဲ့တနင်းသာရီကဲရန်ရှောင်းနဲ့ကလွန်ပင်လေပြင်းတို့မှာ9ပြည်ရနေဆက်တက်ပြီးလောက်မြင့်တက်နိုင်ပြီးတော့ကြံမြမကဲရန်ရှောင်းနဲ့ကလွန်ပင်လေပြင်းမှာတော့9ပြည်ရနေ9ပြည်လောက်ထိမြင့်တက်နိုင်ပါတယ်ရှင်။မိုးရသွန်နိုင်မှုခံမဲ့ချက်တွေနေနေရတော့ပုဂိုးတိုင်းရန်ကုန်တိုင်းရာရီတိုင်းတနင်္သာရီတိုင်းကရင်ပြည်နယ်မွန်ပြည်နယ်တို့မှာနေရာအနှံ့ပြရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်ကယားပြည်နယ်တို့မှာနေရာစစ်စစ်နေပြည်တော်မန္တလေးတိုင်းနဲ့မကွေးတိုင်းတို့မှာနေရာစစ်စစ်ကြံပြည်နယ်နဲ့တိုင်းတွေမှာနေရာကွက်ကြားမိုးထစ်ချုံရသွန်နိုင်ပါရဲ့ရှင်ဒီပူချိန်ခမန်းချက်တရားတော့အမြင့်ဆုံးပူချိန်အနေနဲ့မကွေတိုင်းမှာ40ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ထိမြင့်တက်နိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။ဆက်လက်ပြီးတော့ပြည်နယ်နဲ့တိုင်းတိုင်းမျိုးရိုးကြီးတွေရဲ့မိုးလေဝသခမန်းချက်တွေကိုလည်းတင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်။